ကြိုင်ဆုံးကစားသမားကိုတွေးခြင်းလို့မိုင်းထောင်ချီခီးနှင်လာခဲ့ပြီးမှပွဲပြတ်သွားခဲ့တာကြောင့်အမောဆိုးခဲ့ရတဲ့ဘလက်ဘန်ပရိသတ်ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာမြောက်ဘလက်ဖောင်ရဲ့အားကစားစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကိုအားပေးတဲ့ကဘာကျော်ဘောလုံးသမားတွေကိုယ့်ရဲ့အိုင်တော်ကစားသမားတွေကိုအပြင်မှာအရှင်လက်လက်တွေးခွင့်ရဖို့ဆိုတာဘောလုံးပရိသတ်တိုင်းရဲ့အိမ်မက်တစ်ခုဖြစ်မယ်ထင်ပါတယ်အခုလေချီလီနိုင်ငံမှာနေထိုင်တဲ့ပရိသတ်တဦးဟာအင်္ဂလန်နိုင်ငံကဘလက်ဘန်အသင်းမှာကစားနေတဲ့သူ့အကြိုက်ဆုံးကစားသမားတဦးကိုတွေ့ခွင့်ရဖို့အတွက်မိုင်းထောင်ချီခီးနှင်လာခဲ့ပါတယ်။ဖြစ်ချင်တော့အင်္ဂလန်ရောက်ကမှဘလက်ဘန်ရဲ့ပွဲစဉ်ကပွဲပြတ်သွားခဲ့တာကြောင့်အမောဆိုးခဲ့ရတယ်လို့ဆိုရမှာဖြစ်ပါတယ်။ချီလီနိုင်ငံမှာနေထိုင်တဲ့ဂျိုဟိုဗန်ကစ်စတာနစ်ဆိုသူဟာဘလက်ဘန်အသင်းမှာကစားနေတဲ့ဘင်ဘရီတန်ဒီရက်ကိုအိုင်တော်ဖြင့်သတ်မှတ်ထားသူဖြစ်ပါတယ်။ဘင်ဘရီတန်ဒီရက်ဟာဘလက်ဘန်မှာပြသနေတဲ့ခြေစွမ်းကြောင့်ချီလီလေးစင်အသင်းမှာရွေးချယ်ခြင်းခံခဲ့ရသူဖြစ်ပါတယ်။ဒီရာပြီးခဲ့တဲ့နေရာဒီတုန်းကကိုပါအမေရိကပြိုင်ပွဲမှာချီလီလေးစင်အသင်းအတွက်ပွဲဥထွက်ကစားပေးခဲ့ပြီးဘိုလီဗီးယားနဲ့ပွဲစဉ်မှာဂိုးသွင်းယူနိုင်ခဲ့ပါတယ်။ဒီဟာချီလီအသင်းမှာလည်းခြေစွမ်းပြနေပြီးအသင်းအတွက်28ပွဲကစားပြီးမှသွင်းဂိုး20သွင်းယူပေးထားပါတယ်။ဒါကြောင့်ချီလီပရိသတ်ဂျိုဟိုဗန်ကစ်စတာနစ်ဟာဘလက်ဘန်နဲ့မီဝေါ်တို့ပွဲစဉ်ကိုကြီးရှုဖို့မိုင်မောင်း9500နီးပါးကွာဝေးတဲ့ခီးစဉ်ကိုထွက်လာခဲ့ပါတယ်။ဒါပေမဲ့မီဝေါ်နဲ့ကစားမဲ့ပွဲစဉ်မတိုင်ခင်ဒီရက်ဟာခြေကျင်ဝင့်တန်ရာရရှိခဲ့တာကြောင့်ပွဲထွက်လူစင်းနဲ့လွဲချော်ခဲ့ရပါတယ်။ကစ်စတာနစ်ဟာအားမလျှော့ပဲပွဲကြီးစဉ်မှာဒီရက်လာအားပေးမှာပဲဆိုတဲ့စိတ်နဲ့ဘလက်ဘန်မျိုးထိခီးနှင်လာခဲ့ပေမဲ့အဲ့ဒီပွဲစဉ်ကလီမွန်နိုင်အပြင်းထန်တိုက်ခတ်မှုကြောင့်ရှေ့ဆိုင်လိုက်ရပါတယ်။ကစ်စတာနစ်ရဲ့ကြိုးစားအားထုတ်မှုကြောင့်ကိုသိရှိသွားတဲ့ဒီရက်ဟာဘလက်ဘန်အသင်းရဲ့တရားဝင် Twitter စာမျက်နှာမှာတင်ဆက်ကစ်စတာနစ်ကိုအားပေးစကားဆိုခဲ့တဲ့အပြင်အသင်းရဲ့လေ့ကျင့်ရေးခွင့်ကိုလာရောက်ဖို့ဖိတ်ခေါ်ခဲ့ပါတယ်။ဒီရက်ကကစ်စတာနစ်ရဲ့ငါ့ကိုအားပေးဖို့ချီလီနိုင်ငံကနေဒီထိလာခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။ဒါပေမဲ့မင်းရဲ့ဆန္ဒတွေမပြေဝခဲ့တဲ့အတွက်တောင်းပန်ပါတယ်။မင်းသာချိန်ရရင်အသင်းရဲ့လေ့ကျင့်ရေးခွင့်ကိုလာရောက်နိုင်ပါတယ်လို့ဖိတ်ခေါ်ခဲ့တာဖြစ်ပါတယ်။လက်ရှိချိန်မှာအင်္ဂလန်နိုင်ငံရဲ့နေရာတချို့မှာလေပြင်းမုန်တိုင်းတိုက်ခတ်မှုတွေကြောင့်ချန်ပီယံရှစ်ပွဲစဉ်တချို့ကိုရွှေ့ဆိုင်းခဲ့ရပါတယ်။တကယ်လို့မြန်မာဘက်ကပရိသတ်ကြီးကရောကိုအားပေးတဲ့ကစားသမားကိုကစ်စတာနစ်လိုမျိုးမိုင်းထောင်ချီသွားပြီးမှကြီးခွင့်ရမယ်ဆိုရင်သွားကြမှာလား။ကိုမမဝင်ရောက်ဆွေးနွေးသွားလို့ရပါတယ်။